ောင်းတွင်ရောင်းလို့ဆက်တွေလူပြည်သူစေယုံတွင်ကိုတို့ဝိုင်းကူကောင်းစဉ်ဖြင့်ချစ်တော်မြတ်မပရာဟိတာအဖွဲ့ရဲ့ဒုတိယအကြိမ်အဟောင်းရောင်းပွဲပြုလုပ်ရန်သတင်းစာရှင်းလင်းပွဲကိုမေလ5ရက်နေ့ဟိုတယ်အကော့မှာပြုလုပ်ခဲ့ပါတယ်။အဟောင်းရောင်းပွဲကရတဲ့ငွေနဲ့အလူငွေအလုံးကိုစေယုံတွင်ရဲ့လိုအပ်တဲ့ဆက်တွေလှူဒန်းသွားမှာဖြစ်ပါတယ်။2018ခုနှစ်ကပထမအကြိမ်ဖြစ်အဟောင်းရောင်းပွဲပြုလုပ်ခဲ့ကြပြီးဒုတိယအကြိမ်ဖြစ်2019ခုနှစ်မေလ13ရက်မှ19ရက်နေ့အထိပြည်သူ့ရင်မြင့်မြန်မာကာချာဗယ်လီမှာပြုလုပ်ကျင်းပသွားမှာဖြစ်ပါတယ်။မိမိတို့အိမ်မှာအသုံးမွင်တော်တဲ့ပစ္စည်းအဟောင်းတွေကိုလှူဒန်းခြင်းနဲ့အခြေခံလှူဒန်းစားတွေအတွက်ချိုသားတဲ့ဈေးနှုန်းနဲ့ဝယ်ယူသုံးစွဲပြီးလှူဒန်းမှုပြုလုပ်နိုင်မှုလည်းဖြစ်ပါတယ်။အဟောင်းရောင်းပွဲမှာရတဲ့အလူငွေ 100% ကိုအကုန်ပြန်လှူမှာဖြစ်ပါတယ်။ဒါတွေကဟိုမတော်အဟောင်းနေရောင်းလို့ဆက်တွေလူပြည်သူစေယုံတို့ဝိုင်းကူပေါ့နော်အဲ့ဒါကတော့ဒီမရန်ကုန်အတိမိန်အတိကတော့ရန်ကုန်ပေါ့ရန်ကုန်မှာတောင်းလို့ရှိလို့ရှိရင်လည်းပို့ရှင်နေဆိုနေရတယ်အဲ့ဒါတွေကိုအိမ်မှာမသုံးတော့တဲ့ဒီ good condition ပေါ့နော်သုံးလို့ရသေးတဲ့ပစ္စည်းတွေမတော် collect လုပ်ပြီးတော့မှအဲ့ဒါတွေပြန်ရောင်းတဲ့ပွဲလေးဖြစ်ပါတယ်ဟုတ်လားအတိုင်းလူတွေကမျိုးစုံရှိနေတော့ကောက်နေတော့ခါကြတော့ငွေသားကြီးပဲအမြဲတမ်းလှူနေရတာလည်းပဲတယောက်ကအများဆုံးအများကြီးပစာကြီးမလှူနိုင်ဘူးလေနော်ဟိုနေကျဲကျဲတယ်ဆိုအဲ့ဒါဒါဆိုလို့ရှိရင်ဒီမလိုတာတွေလည်းရှင်းပြီးသားဖြစ်သွားမယ်လှူလဲလှူလိုက်ရတယ်လာလို့ချင်းတဲ့သူကလည်းရသွားတယ်။နောက်စေးရုံကတစ်ဖက်မှာပြည့်တယ်ဆိုတော့အဲ့ဒါလေးစဉ်းစားမိပြီးတော့ဒါတရားဟိုအကောင့်ထဲပေါ်ဖြစ်သွားတာပေါ့နော်။သတင်းစာရှင်းလင်းပွဲကိုအမှုပညာရှင်ဖြစ်ကြတဲ့ကျော်ထက်နဲ့မြတ်သူသူစင်တို့တက်ရောက်ခဲ့ကြပြီးပါဝင်ကူညီမဲ့အကြောင်းကိုခုလိုပြောခဲ့ပါတယ်။ဒီသူခုနကပြောသလိုပေါ့သူအစီအစဉ်လေးကလည်းထူးခြားတယ်။ဟုတ်ဟုတ်ထူးခြားတဲ့အတွက်ကျွန်တော်လည်းစိတ်ဝင်စားတယ်လေဒီအဟောင်းနေရောက်ပြီးတော့ဒီလှူရတယ်ဆိုတာလည်းဟိုခုနသူတို့ပြောသွားသလိုပါပဲဟိုကိုတက်နိုင်တယ်ပေါ့နော်လူတိုင်းတက်နိုင်တဲ့အနေထားတစ်ခုပဲလေဟိုကိုဘကဘာမှစိုက်ထုတ်ပြီးတော့လှူလိုက်စရာမရှိဘူးလေကိုတက်နိုင်တဲ့အရာလေးကိုပဲတက်နိုင်တယ်ဆိုတာထက်ကိုကိုကနေမျိုးဝယ်ပြီးလှူတာလည်းမဟုတ်ဘူးပြီးတော့ကိုရှိရနေပြီးတော့အစ်စ်ပြေးလိုက်ရတာလည်းမဟုတ်ဘူးလေကိုရှိမှာအသုံးလို့တော့တဲ့အရာတစ်ခုကိုလှုပ်ပြစ်မဲ့အတူတူဒါလေးကိုကိုသုံးမလို့ပဲမသုံးလို့တဲ့လူကိုပြေးလိုက်ရတဲ့အတွက်အရင်မိုးမြတ်ပါတယ်ဟုတ်အဲ့ဒါနဲ့ပဲဒီဖွင့်နဲ့ပူပေါင်းပြစ်တာပါဟုတ်ဟုတ်အရင်သဘောကြတာပေါ့ဘာဖြစ်လို့လဲဆိုတော့အဟောင်းနေဆိုတော့ကရှိတဲ့သူတွေအတွက်တာအဟောင်းလေမရှိသူတွေအတွက်ကြတော့ဒါသူတို့အတွက်အစ်စ်ပဲပေါ့နော်အဲ့တော့အဲ့ဒါကိုအခုတချို့ပစ္စည်းလေးတွေဆိုလို့ရှိရင်ကိုတကယ်တတ်တတ်တာနဲ့လည်းရမယ်ပြီးတော့ရတယ်ဆိုတော့ကဒီတိုင်းဟိုဘယ်လိုပြောမလဲဘာမှမဟုတ်ဘယ်နဲ့ဒီတိုင်းကိုပစ္စည်းတစ်ခုလိုချင်လို့ဝယ်လိုက်ရတဲ့ fee နဲ့မတူဘူးလေဒါကကြတော့ကိုဒီပစ္စည်းလေးကိုဝယ်လိုက်ပြီးဆိုရင်အဲ့ပစ္စည်းလေးကိုကြည့်ပြောဒါကဘယ်တော့မှဘာလို့လူဖို့အတွက်ကိုလုပ်တဲ့ပွဲလေးမှဝယ်ခဲ့တာဆိုတော့ကိုလည်းအလူပါဝင်ဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးကိုဟိုဒီပွဲလေးကိုလာပေးဖို့လည်းဖိတ်ခေါ်ချင်ပါတယ်လာပြီးတော့ပေါ့နော်ဒီအယောင်ပွဲတော်လေးကြလို့ရှိရင်လည်းလာပြီးတော့ကုသိုလ်ယူပေးကြဖို့လည်းမျိုးတော့ဖိတ်ခေါ်ချင်ပါတယ်ဟုတ်ချစ်တော်မြတ်မှာအဖွဲ့ဝင်များမှလည်းပစ္စည်းအဟောင်းများလှူဒန်းသူများထံမှပစ္စည်းတွေကိုအလှူခံစုဆောင်းတာပြီးကောက်ခံရရှိတဲ့ပစ္စည်းတွေကိုအမျိုးအစားလိုက်မူလတန်ဖိုးထက်50ရာခိုင်နှုန်းထက်မများပဲသတ်မှတ်ထားကြပါတယ်။လှူဒန်းခြင်းသူတွေအတွက်လည်း collection point တွေထားတာပြီး Facebook page မှာလည်းဆက်သွယ်နိုင်ကြောင်းပြောခဲ့ပါတယ်။